စံတင်တဲ့ကမောင်းတာအဲ့တော့သူ့ကိုစံလီတင်လားမလားဆိုပြီးတော့အဲ့လို PDF ထောက်ဖို့လုပ်ပါတယ်ဆိုသူ့ဖမ်းချလာတင်းယူဖမ်းလာပြီးတော့ဒီညဘက်ကြီးပေါ့ညနေဆုံးမှာဖမ်းလာညဘက်ကြီးအဘူခင်းနဲ့ထည့်ပြီးစကြောကြီးလုပ်တာလာပါတွေ့ဆုံပြကြစီရင်စက်သားစကားနဲ့အစီအစဉ်ကနေပြီးတော့အထက်မှကြိုဆိုလိုက်တယ်ပေါ့နော်အခုတစ်ခါကျွန်တော်တို့စီရင်စက်သားနှစ်ဦးကိုဖိတ်ခေါ်ထားပါတယ်အဓိကရွယ်ချက်ကတော့ကျွန်တော်တို့ဒီစီရင်စက်သားတွေရဲ့စကားသံတွေကိုအဲကျွန်တော်များများသိစေချင်တာပေါ့နော်ဘာကြောင့်လဲဆိုတော့စီရင်စက်သားတွေဆိုတာကတက်ထက်မှာဒါဆယ်စုနှစ်တခုကြာပေါ့နော်တာဝန်ထမ်းဆောင်ခဲ့တယ်သူတို့ရဲ့အတွေ့အကြုံတွေကဒါတကယ်ကို true story ဖြစ်တယ်ပေါ့နော်ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ကြုံတွေ့ခဲ့ရတဲ့အရာလေးတွေကိုပြန်ပြီးတော့မျှဝေပေးမယ်ပေါ့နော်အဲဆိုတော့ကျွန်တော်စီရင်စက်သားနှစ်ဦးဖိတ်ခေါ်ထားတယ်အဲဒီဘက်ကတယောက်ကတော့ဒါကိုဆိုးလင်းမောင်ပေါ့နော်အလုံးသိကြတဲ့အတိုင်းဒါတော့ဒါညီလေးဟိန်းစော်ဦးပေါ့နော်အဲသူတို့နှစ်ယောက်ကခမနှစ်ကြိုက်ထူရနေပြီးတော့စီရင်ပြုတ်လုလာတဲ့စီရင်စက်သားတွေဖြစ်ကြရတယ်ပေါ့နော်အဲပထမဆုံးအဓိကအကြောင်းရင်းကတော့ကျွန်တော်တို့ဒီစစ်တပ်ထဲကိုဝင်ပြီပေါ့ဗျာအဲ့ဒီတုန်းကအရှင်ညီလေးတွေနည်းနည်းအမှတ်တရလေးတွေနဲ့အရင်ဆုံးပြောပြပေးပါဒီအဲ့တော့ဆိုရင်ဒီတရင်ပါပေါ့နော်အင်းကရောက်200ကျော်ရှိတယ်ဒီစီကအမစစ်ထွက်ရင်ကတော့ရောက်120ပေါ့စစ်ထွက်ရင်တယောက်120ပြီးရှင်းန်းထွက်ရတဲ့နေရာဆိုတော့လေဘယ်မှာမှဟိုမှာပို့ပပပဲလေဟူဒီပြင်ပြီးနေခွင်းနေပေါ့အရင်တော့ပြင်ပြီးနေအပိုင်ပေးတာဒါဒီတမလေးလေးတမလုံးအဲဒီဒီထဲမှာပဲပတ်ထွက်နေရတာဆောင်းဖို့တော့ရှိရနော်ပြင်ပြီးသူကကကြီးအရန်အင်အားထားလာတာအဲ့တော့သူကတခြားနယ်တွေကိုတခြားတမတွေဒါပတ်ပြီးတော့တိုက်နေရတာသူဒီတမလေးလေးကမတိုက်ရဘူးအဲ့ဒီပြင်းပြီးနဲ့မွန်ပြီးနဲ့တည်းမှာပဲသူတို့ပတ်ခွေနေတာပေါ့နော်အဲ့ဒီအချိန်မှာရှည်တန်းထွက်ပြီဆိုရင်ပါတယ်ရှည်တန်းမှာစစ်ထွက်တန်းစီပြီဆိုတော့ရှည်တန်းထွက်တော့မှကားကြီးတွေနဲ့အဲ့ကားပေါ်မှာ TV တွေလည်းပါတယ်အဲ TV တချို့ကောင်တွေဆိုရေကက်တက်တာတွေကမားတယ်ထင်ပါတယ်ဒီကအဲ့တချို့ဆို TV တွေပါတယ်ဟိုဖြော်ပြေးပေါ့ဘီလီယက်ခုံတွေအစအဲ့လိုဟိုရှည်တန်းစခန်းတွေမှာရှိAC ပြောရှင်နေမဲ့ဟိုပြောဝဲစားထွက်တယ်လို့ပဲရှည်တန်းထွက်လို့ပြောနေကြတာစစ်မှမတိုက်ရလားတရားရပဲလीအဲ့လိုမျိုးနေခဲ့တာဟိုအနာမသိခဲ့ရပါဘူးအနာမသိသေးတော့ဗျာဒီမှာလွတ်လပ်ပြောရရှင်နေလို့ရတယ်ကျွန်တော်ဆိုလို့ရှိရင်စစ်တပ်ထဲရောက်သွားပြီးတော့မှကျွန်တော်ဂျုံဒီစပိုင်လောက်ရတာတော့ကြောင့်မို့နောက်တန်းမှာဆိုရင်ရုံးအကူလောက်ရတော့ယူနီဖောင်းနဲ့ကျွန်တော်ဆိုင်ငယ်တစည်းပေးထားတယ်ကျွန်တော်ယူနီဖောင်းနဲ့ရှောက်သွားနေတယ်ကျွန်တော်စာပို့ခိုင်းကျွန်တော်မြို့ရဲအရင်ရှောက်ပတ်လိုက်တယ်ယူနီဖောင်းနဲ့သွားနေဘသူမှဘာမှဖြစ်ဘူးဗျာ AC သွားလို့ရတဲ့အနေအထားရှိတယ်ဒီအနာသိပြီးနောက်မှာကျွန်တော်ဆိုင်ငယ်နဲ့အပြင်ပေးသွားရင်ကျွန်တော်မသွားရတော့ကျွန်တော်တက်ပြင်တော့မခိုင်းဘူးဗျာကျွန်တော်လုံမလဲလုံမလဲဆိုတော့ကြောက်နေရတယ်ဗျာအဲတုန်းကကျတော့ဟိုဗျူဟာမူကဒီစကန်းကောင်ကြော်ဝါးကောင်ကိုတိုက်ခိုင်းတာကျွန်တော်တို့ပထမလည်းတိုက်ထားတာဗျာလာရှစ်တူဘာလို့တိုက်ထားလောကမရအောင်ဗျာအကုန်လုံးခွေးတီဝက်တီပဲတီပြန်လာကြတယ်ဟိုဘုံမူအလောင်းနေပါဆိုမကောက်နိုင်ဘူးဂျိုင်းတီတီပြီးတော့အလောင်းတော့မကောက်နိုင်ဘူးဖြစ်စင်နေရှိမှအများကြီးရှိတယ်ဗျာအဲ့တော့ဒီဂျိုင်းတော့တိုက်ခိုင်းတယ်အဲ့တော့တိုင်မူကမတိုက်နိုင်ဘူးသူပြောတာပေါ့အဲတိုင်မူမတိုက်ခင်မှာအဲ့လိုမတိုက်နိုင်ဘူးပြောခင်မှာဟိုကျွန်တော်တက်ခွဲမှုပေါ့ဗျူဟာမူနဲ့တိုင်မူနဲ့စကားပြောနေချိန်မှာတက်ခွဲမှုကဆဲရအောင်တက်ခွဲမှုဆဲလိုက်မင်းမေလာတိုက်ကွာငါလုံးမလာပါညာကတော့အဲ့လိုလားအဲ့လိုဆဲပြီးတော့သူကပြောပြီးတော့သူတို့နှစ်ယောက်ကလက်သွားတယ်လက်သွားပြီးတော့နောက်ကျတော့တိုင်မူကအဲ့ kiss လဲပါမယ်နောက်ကတော့သူကလည်းမတိုက်နိုင်ဘူးကွာဘာညာသူလည်း move ပြီးတော့ပြောလိုက်တယ်အဲ့လိုပြောလိုက်ပေါ့ပြောလိုက်ပြီးတော့အဲသူရေးယူပဲပေါ့ရေးယူပဲတရားစွဲတယ်တိုင်မူနံပါတ်နဲ့ထည့်ပြောပါနံပါတ်ကလည်းဘူးနံပါတ်လိုင်ပြောဟဲ့လိုင်ပြောဟဲ့ဘူမူကြီးသူကဘူမူကြီးရောမဖြစ်သေးဘူးဘူမူမဖြစ်သေးဘူးဘူမူစင်မရှိဘူးယာယာတိုင်ရင်မှုပေါ့ပွင့်မတင်ရသေးဘူးသူအားနဲ့သူ့ကိုနောက်တန်းပြန်ခေါ်ပြီးရေးယူတာပေါ့အဲသူတို့ရေးယူတော့လဲကျွန်တော်အမှစစ်ပုံငယ်မှုလိုအောင်ဖြစ်သေးတယ်ဆက်ပြောပါဟုတ်ဘာဖြစ်လို့ဆိုတော့ဗျာဒီတိုင်မူကဒီကျွန်တော်တို့တိုင်ရင်တိုင်ရင်လုံးလူတွေမသေးဘူးတဲ့သူကလောက်ပြီးတာဗျာဒီဟာကြီးတိုင်အကုန်လုံးဒုက္ခရောက်မှဆိုတော့သူသိတယ်ပြီးတော့သူမလုံနိုင်ဘူးဆိုပြီးသူပြောတယ်အဲ့တော့ကျွန်တော်တို့တိုင်မှာရှိတဲ့လူတွေကလည်းသူ့ကိုပြန်ငဲအနေနဲ့သူ့ကိုဖမ်းရင်ကျွန်တော်လည်းမလုံနိုင်ဘူးဆိုတော့တနက်တီပုံပြီးတော့ကျွန်တော်နောက်တနက်ကြီးကဘျော်မှုရှိမှပုံချပြီးတော့အကုန်လုံးတန်းစီပြီးတော့နောက်ကိုလစ်သွားလိုက်အဲ့ညမှာဘျော်မှုကမှဟိုကကကကိုင်းလိုက်ပြီဟဲ့အဲ့လိုမလုံးနိုင်ကွာမလုံးနိုင်ကွာနောက်ကလိုက်ချော့ပြီးပြောတာပေါ့အဲအဲ့ဒါသူစစ်ပုံငံမှုပေါ့အဲ့လိုပြောတာပေါ့ကျွန်တော်ကတော့ဒီပေါ်ပိုင်းကအုတ်ချုပ်နေတဲ့ခေါင်းကြီးပိုင်းပေါ့ကာချုပ်လူသူကာချုပ်လူပါလို့ပေါ့သူတို့ချနေတဲ့မိတိုင်းလိုက်လို့လို့အခုအကုန်လုံးလောက်ခရောက်ပြီးပြည်သူတွေရောဒီအောက်လက်ငယ်လာရောအကုန်လုံးလောက်ခရောက်နေလို့မြင်တယ်အဓိကကတော့သူကဘယ်လိုလဲဆိုတော့ဒီအထက်ကြီးပိုင်းကြီးမင်းအွန်လိုင်းလို့ဆိုဝင်လို့အပြင်ဒီအောက်ခြေဟို
တဲ့မှုအစဉ်ဒုတဲ့မှုအစဉ်ဟိုဗိုလ်ကြီးအစဉ်တွေအကုန်လုံးကလည်းသူတို့ကိုယ်တိုင်လည်းလူလူလာလုံနေတာဒီလိုအကြမ်းဖက်မှုတွေအကုန်လုံးမှာတာဝန်ရှိတာဘာအားလုံးကတော့ဒီဒီပြည်သူတွေနှိပ်စက်တဲ့ပြည်စင်တွေတက်ဖြတ်တဲ့ပြည်စင်တွေရွာတွေကိုမီးရှို့တယ်ပြည်သူမုန်းလာတာဒီလိုပြည်သူရဲ့နှလုံးကိုသူတို့မသိမ်းပိုင်နိုင်တော့ဒီလိုလောက်တာတွေများလေပြည်သူကသူတို့ပို့ပြီးတော့နာကြီးလေပို့နာကြီးလေသူတို့ဘက်ကပို့ပြီးတော့ရှုံးနေပြည်သူနာကြီးလေသူတို့ပို့ပြီးရှုံးနေလေသူတို့ဘက်ကထပ်ပြီးရှုံးနေမှုပဲရှိမှာသူတို့လောက်တာတွေမှန်သမျှအကုန်လုံးကပြည်သူတွေကဘယ်လိုပြောမလဲသူတို့ပြည်သူရဲ့အိုးအိမ်စည်းစိမ်ကအများကြီးနစ်နာတယ်ရွာတရောသူတို့ဝင်လာပြီဆိုရင်ရွာကိုမီးရှို့တယ်ရွာတွေပြီးရင်သူတို့ရဲ့ရွာတွေကပြည်သူပိုင်ပစ္စည်းတွေစံကယ်ကားအကုန်တမလားဒီကောင်နေပြီးရင်တချို့ဆိုရင်ရွှေဆွဲကြိုးတွေရတယ်တချို့ရဲဘော်တွေရွှေလက်စွပ်တွေပေါ့အဲ့ဒါတွေအကုန်နှိုက်တယ်ရသမားအင်ဂျီအင်ဂျီအကောင်စားလေးပိုင်းနိုင်တယ်ပြီးထမင်းရစာခိုးတယ်ပြည်သူပြည်သူတွေပြည်သူအိမ်ဝင်တယ်ဝင်ပြီးစစ်စင်နေပြည်မှာပြည်သူအိမ်ဟိုရွာတွေရောက်တာနဲ့အိမ်တိန်ကောင်းအိမ်ကြီးအိမ်ကောင်းတွေ့ပြီးဆိုတော့အကုန်ဝင်တယ်ဝင်ပြီးလန်လောရှာမီဒီယာတွေမှာလည်းတက်လာတာပဲတပုံကြီးကြည့်ပါလားဖီယိုဖီယားတွေလန်လောပြီးတော့သူတို့စိတ်ကြိုက်ရွေးယူသွားတာရွှေတွေငွေတွေဝက်စားတွေသူတို့ကြိုက်တဲ့ဟာတွေဆိုင်ကယ်ဆိုလဲကားပေါ်တင်တဲ့ဟာတွေအဲ့လိုမျိုးတွေဒီလိုလှုပ်လေပြည်သူကစိတ်နာလေပြည်သူစိတ်နာလေသူတို့ဘက်ကကြာရှုံးမှုများလေကျွန်တော်တွေ့ဘူးတော့ဒီပြည်သူတယောက်ကိုနှိမ့်ဆက်တာပေါ့နော်သူဒီတရင်မနေကောင်ပြည်သူတယောက်ကပါလဲဆိုတော့ तू ကဒီကျွန်တော်တို့မဲပလီတို့မဲဝိုင်းတို့အဲ့အဲ့ဘက်မှာရွှေလွင်းနေပိုင်ရှိတယ်အဲ့ဘက်ကို तू ကဆန်ဆန်ပို့ပို့ပေါ့အဓိကတော့ तू က PDF ကိုထောက်ပို့လောက်တာမဟုတ်ဘူးသူ့ပုံက तू ကဆက်ကားဒရိုင်ဘာလေဗျာဒီမြတ် तू ကားပေါ်မှာကုန်ပါရင် तू မောင်းမရမဲ့တာဝန်က तू တာဝန်ပဲ तू ကဒီကုန်ကားမောင်းတာဆန်တင်တဲ့ကားမောင်းတာအဲ့တော့သူ့ကိုစံနေတင်လာမလားဆိုပြီးတော့အဲ့လို PDF ထောက်ဖို့လုပ်ပါတယ်ဆိုသူ့ကိုဖမ်းချလာတင်းယူဖမ်းလာပြီးတော့ဒီညဘက်ကြီးပေါ့ညနေစောင်းမှာဖမ်းလာပြီးညဘက်ကြီးအဘူငင်းနဲ့ထည့်ပြီးစကြောကြီးလုပ်တာမဟုတ်ပါဘူးခင်ဗျာကျွန်တော်မဟုတ်ပါဘူးပြောလည်းမရအဲ့လို tin ရိုက်နှက်တာပေါ့ကိုသွေးကိုရဲရဲနေတာဆိုတော့အမင်းမှန်တာပြောအမှန်တိုင်းပြောဆိုပြောကျွန်တော်အမှန်တိုင်းပြောတော့ကျွန်တော်တကယ်မလုပ်ပါဘူးကျွန်တော်ဒီလမ်းကိုအခုမှပထမဆုံးချိန်သွားတာလည်းမဟုတ်ဘူးကျွန်တော်တက်တက်လုံးဒီလမ်းကနေပဲကျွန်တော်သွားလာတာပေါ့နော်ဒီကျွန်တော်ဒီဆန်ကမောင်းလာတာလည်းကြာတယ်အဲ့တော့ကျွန်တော်လုံးဝဒီ PDF နဲ့လည်းကျွန်တော်ပတ်သက်မှုလည်းမရှိပါဘူး main လမ်းမှာသွားရင်တွေ့လာပေါ့ PDF တွေကျွန်တော်တိုင်းလမ်းလမ်းလမ်းကန်နေတော့ကျွန်တော်တွေ့ပါတယ်အဲ့တွေ့တဲ့ဟာအ main အိုက်ကောင်တွေကြီးသွားတယ်ဆိုတော့ main ဒီကောင်တွေစားဖို့ဆန်နေမဟုတ်ဘူးလားပေါ့နော်မဟုတ်ပါဘူးဗျဒါလူသမားတွေကဟိုဘယ်လိုခေါ်မလဲအဲ့မှာလည်းဆန်ရောင်းတဲ့လူရှိမှာလေဒီဆန်ကုန်တယ်ရှိမှာပဲအဲ့ဒီရွှေရင်းပတ်ချာလေးကလူတွေရွာရွာဝင်းကျင်ကလူတွေစားဖို့တော့ဆန်ရောင်းတာဗျအဲ့ဒါကို तू ကဒီ PDF ကိုထောက်ဖို့လုပ်ဖို့ပြည့်ရတော့ရေခါတည်ပြီးတယ်ဆိုတော့ဒါနှိမ့်ဆက်တာပေါ့နော်အဲ့လိုမျိုးလို့ကြုံဘူးမဟုတ်ပါဘူးဆိုလည်းမရဘူးကွသူတို့လက်ထက်ရောက်သွားရင်မတည်ုံတမဲရိုက်တာဒီအဖိုးကြီးဆိုရင်အသက်60လောက်ရှိဒီလိုလူတွေကိုဟိုဘလိုဖနက်တီနဲ့ဖနက်ကိုချွတ်တယ်ချုပ်ပြီးပါရိုက်တယ်ဖနက်ဒင်းနေနဲ့ထောင်းတယ်အဲ့ကိုရှိမှန်တွေ့နေရအဲ့လိုမျိုးလို့ကြုံခဲ့ဘူးလို့ရခိုင်မင်းနဲ့ဆက်စင်မှာကသူ့ဘက်သူကရွာလိုက်တာဗျာနွားလာကြောင်းတယ်ဘိုးကြီးနှစ်ယောက်ရှိတယ်ဘိုးကြီးနှစ်ယောက်နွားလာကြောင်းတယ်အဲ့ဒါကိုဒါရန်သွေးပိတ်ပစ်လိုက်တယ်ညောင်လို့ရတာကြည့်တမန်နဲ့တမန်လေးလောက်ခဏအဲရခိုင်ဟိုမှာညောင်ဦးမှာညောင်ဦးမှာညောင်ဦးမျိုးမှာသူကတော့ဘုန်းကြီးနဲ့ဟိုလက်ခွန်းနဲ့နွားချောင်းပြန်လာတာပေါ့အဲ့ဒါကိုဟိုကဆိုပြီးတော့တပုံပြီးတော့ဝိုင်းပြစ်လိုက်တော့ကွာညောင်လုံးတည်သွားတယ်ပေါ့ဘုန်းကြီးညောင်မှာကြည့်ရတယ်ဗာလက်နှမမရှိဘူးဗျာဗာလက်နှမမရှိဘူးသူကနွားလာချောင်းလဲပြီးတော့ပြစ်တက်ပြစ်တက်လိုက်တာပေါ့အဲ့မျိုးအမျိုးကြားဦးရဲ့နောက်ကတော့ကိုခုနပြောတယ်ကျွန်တော်တခုတတိယလိုက်တာရွာရွာထဲမှာပေါ့ကဲမိနေမှာရွာတရာအရှင်းခိုင်းတာတရာအရှင်းခိုင်းတဲ့ချိန်မှာကျွန်တော်ကတော့နောက်ချန်နေကြံခဲ့ BGS စကိုင်းမှာရွာထဲဝန်ကောင်းနေသွားပြီးတော့ပြန်လဲပြန်လာတော့သူတို့အိမ်ထဲမှာဟိုစားနေရာတွေဘာတွေရွာထဲရှိသမျှဟာအကုန်မလာဟိုကြောက်ခိုင်းထဲမှာသွားတော့ဘာမှမပါဘူးပြန်လာတော့အပြည့်နဲ့ဒီအိမ်မော်တွေဘာတွေတက်ပြီးအိမ်ထဲပစ္စည်းအကုန်မှွေရပေါ့သူ့ပစံတွေဘာတွေဆွဲကျူးတွေဘာတွေပါလာတယ်အဲ့လိုပေါ့သူတို့ရွာပဲရှင်းခိုင်းတာသူတို့ကရွာထဲမှာရှိရဲ့ဟိုဘာတွေပေါ့ပစ္စည်းမှန်များသူတို့တော့လိုအပ်တာဟာမှန်များပေါ့အကုန်လုံးမလာတော့ပြောတော့တခုချင်းတဲ့အကုန်မလာဆိုလိုချင်တာတော့အဲ့ပေါ့ဆိုလိုချင်တာတော့အဓိကတော့ဟိုဒီလိုလောက်ရက်တွေလောက်လို့ဒီလိုမျိုးဖြစ်နေတာဆိုတော့ဟိုကျွန်တော်တို့ချင့်မပြောလို့ပေါ့နော်အာနာမသိငင်တော့ဒီလိုကြုံတယ်အာနာသိပြီးနောက်ပိုင်းဒီလိုကြုံတယ်ဆိုတော့အဓိကတော့ဟိုကိုစိုးလင်းမောင်လည်းပြောရပေါ့နော်အဓိကအထက်ပိုင်းနေမဟုတ်တော့ဘူးအောက်ခြေရလည်းအလိုတူအလိုပါလုံနေလို့လိုလားလုံနေပေါ့နော်နိုင်တနိုင်ငံနိုင်ငံမှာစစ်တပ်မရှိရင်မဖြစ်ဘူးကွာဟုတ်ပြီလက်ခံတယ်ဒါပေမဲ့ဟိုစစ်တပ်တခုဟိုဟာဖြစ်တယ်ဆိုလို့ရှိရင်ပေါ့စစ်တပ်မှာကအဓိကတာဝန်ကပြည်ပရန်ကာဝယ်မယ်ပြီးနိုင်ငံတော်ကြားရလာမယ့်ရန်ကာဝယ်ဖို့အတွက်ပဲဗျာဒီစစ်တပ်ထားရဆိုတာဒီအာဏာယူမှုတော့မဟုတ်ဗျာ
ခက်ဆက်ဆက်အာဏာယူလာတဲ့နိုင်ငံတဖြစ်နဲ့ဆော့ရုပ်လာတာပဲရှိရဗျာ။ကျွန်တော်တို့ဒီဒီမိုကရေစီရပြီဆိုလို့ရှိရင်ကျွန်တော်တို့လိုချင်တဲ့စက်တက်မျိုးကဒီပြည်ပရန်ကိုကာကွယ်ရမယ်နိုင်ငံတော်ရန်ကိုကာကွယ်ပေးရုံတက်တက်ပေါ့နော်။ခုနိုင်ငံကိုကာကွယ်ပေးရုံတက်တက်ပေါ့။ဒီလိုအာဏာယူနေမရှိတဲ့စက်တက်မျိုးပဲလိုချင်တာပေါ့နော်။ကျွန်တော်အနေနဲ့ကတော့ဒီစစ်တပ်ဆိုတော့ပြည်သူကိုချစ်ရမယ်စစ်သားဆိုတော့ပြည်သူကာကွယ်လူစိတ်ချစ်ရမယ်ပြည်သူကလည်းဟိုချစ်ရမယ်ပြီးရင် professional ကြာမယ်အခုဒီစစ်တပ်ကသူ့ရဲ့ professional ပါမီးရှို့တာလို့ခိုးတာလို့လူတာလို့ရိုက်တာလို့ဟိုနှိပ်စက်တာသူ့ professional တွေကဒီလိုကြီးဖြစ်တယ်ပြည်သူကာကွယ်ဖို့ကသူ့လို့အခုသူလုံနေတာကြပြည်သူနှိပ်စက်တယ်ဘလို့ဖိနှိပ်တာပေါ့နော်ပြည်သူဟိုဘယ်သူမှသူ့လက်အောက်မှာဘယ်သူမှကောင်းကောင်းမနေရဘူးပြီးရင်သူ့လက်သူတို့စီမံခန့်ခွဲမှုအလွဲတွေပေါ့နော်ဒီလိုစစ်တပ်မျိုးဟိုစစ်သားငါကာဝေးဦးစီးချုပ်ပဲငါစစ်ဘိုပဲငါဘိုချုပ်ပဲငါအကုန်လုံးတည်တယ်ပေါ့နော်နေရာတကာတိုင်းဝင်ပါကျင်တာဒီနိုင်ငံရေးတွေမှာလည်းသူတို့မကြွန့်ကျင်တဲ့နယ်ပယ်တွေမှာသူတို့ဝင်ပါပြီးခုနိုင်ငံကိုစီမံခန့်ခွဲတာ၃နှစ်တာကာလအတွင်းမှာဘာဖြစ်သွားလဲနိုင်ငံကအခု0ဖြစ်သွားပြီအနှုတ်တွေပါပြကုန်နိုင်ငံရေးစီးပွားရေးခြေနေတွေကအဲ့လိုမျိုးစစ်တပ်ကိုကျွန်တော်တို့မလိုချင်ဘူးကျွန်တော်တို့လိုချင်တာ professional စစ်တပ်ဒီပြည်သူလိုဆက်ဆံတဲ့စစ်တပ်ပြီးနိုင်ငံတကာနဲ့ရင်မောက်တန်းနိုင်တဲ့စစ်တပ်နဲ့ပြီးပြည်ပရန်ကိုကာကွယ်နိုင်တဲ့စစ်တပ်ပေါ့နော်အဲ့လိုစစ်တပ်မျိုးကိုလိုချင်တာအာဟုတ်ကဲ့ပါဒါအခုလိုနှစ်ယောက်ကိုကျေးဇူးတင်တယ်ပေါ့နော်အဓိကတော့ကျွန်တော်တို့လိုချင်တဲ့စစ်တပ်တစ်ခုကဒါပါလားပေါ့နော်အာဏာမသိခင်တော့ကျွန်တော်ဘယ်လိုနေခဲ့ရလဲအာဏာသိမ်းပြီးနောက်ပိုင်းမှာကျွန်တော်ဘယ်လိုအရှင်တွေရောက်သွားလဲဒါလက်ရှိဒါတက်တည်ပြလိုက်တာပဲပေါ့နော်နောက်ဆုံးစီးဆွိုင်းရစားအနေဆုံးကိုကြာဆင်းသွားတယ်ဗောနော်နောက်ဆုံးဟိုစီးပွားရေးကြည့်မလားနိုင်ငံရေးကြည့်မလားအဖက်ဖက်ဖက်ကြည့်လိုက်ကျွန်တော်အောက်ဆုံးမှာကြာဆင်းခဲ့ဒါကဟိုပြည်ပကိုကာကွယ်ဖို့အတွက်ဖွဲ့စည်းထားတဲ့စစ်တပ်တစ်ခုရဲ့ဒါကဥစည်းဥဆောင်လုပ်နေတဲ့သူတွေရဲ့ဒါရုံမှရက်ဆက်မှုတွေအကြောင်းဗောနော်ဒီလိုအခြေအနေမျိုးကြီးကြုံခဲ့ရတယ်နောက်တစ်ချိန်မှာကျွန်တော်တို့ဒါတပ်မတော်တရက်ဖွဲ့စည်းမယ်ဆိုလို့ရှင်လဲဒါမျိုးတွေမကြုံရဘူးလဲမျောလင့်နေဗောနော်ဟုတ်ကဲ့ပါအခုလိုနှစ်ယောက်ကျေးဇူးအများကြီးတင်တယ်နော်